Cambodia ဝင်ကြီးချုပ်ဟွန်ဆန်ဟာသူ့ Facebook အကောင့်ကိုနိုင်ငံရေးအရာအသုံးချနေရလို့ဆိုကာ Cambodia အတိုက်အခံခေါင်းဆောင်ဟောင်းဆန်ရင်းစီက Facebook Company ကို February 9ရက်နေ့ကတရားစွဲဆိုလိုက်တယ်လို့သိရပါတယ်။အဲ့လိုတရားစွဲဆိုမှုကို San Francisco ရှိ American ခရိုင်တရားရုံးမှာပြုလုပ်လိုက်တာဖြစ်ပြီး Facebook ကိုဝင်ကြီးချုပ်ဟွန်ဆန်ရဲ့ Facebook အကောင့်နဲ့ပတ်သက်တဲ့အချက်အလက်တွေကိုထုတ်ပြန်ပေးဖို့တောင်းဆိုထားတယ်လို့လည်းသိရပါတယ်။ဝင်ကြီးချုပ်ဟွန်ဆန်ဟာသူ့ Facebook အကောင့်မှာ Like အရေးအတွက်တန်းနဲ့ချီရရှိဖို့ဝယ်ယူခဲ့သလားဆိုတာနဲ့အခြား Facebook ရဲ့မူဝါဒတွေကိုချိုးဖောက်ထားသလားဆိုတာကိုတရင်ထုတ်ပြန်ပေးဖို့ကမ္ဘောဒီးယားအတိုက်အခံခေါင်းဆောင်ဟောင်းကတရားရုံးမှာတောင်းဆိုထားတယ်လို့သိရပါတယ်။အဲ့လိုတရားစွဲဆိုထားတာနဲ့ပတ်သက်ပြီး Facebook ကုမ္ပဏီကပြော၍ဆိုခွင့်ရှိသူအမျိုးသမီးတဦးကတော့တစုံတရာမှတ်ချက်ပြုပြောကြားခဲ့တာမရှိပေမဲ့ Facebook ကုမ္ပဏီဟာအကောင့်အတုအယောင်တွေနဲ့လူမှုကွန်ရက်အပေါ်စိုးမစွာထိခိုက်မှုရှိစေမဲ့အကြောင်းအကျိုးမခိုင်လုံတဲ့လှုံ့ဆော်မှုတွေကိုအရေးယူကင်တွယ်လျက်ရှိနေပါတယ်လို့ AFP သတင်းဌာနကပြောကြားသွားခဲ့ပါတယ်။ပြည်နှင်ထံအပေးခံထားရတဲ့ကမ္ဘောဒီးယားအတိုက်အခံခေါင်းဆောင်ဟောင်းဆန်ရင်းစီဟာလက်ရှိအချိန်မှာဝင်ကြီးချုပ်ဟွန်ဆန်ကိုအတရေဖြတ်မှုတွေနဲ့ဝင်ကြီးချုပ်ဟွန်ဆန်ရဲ့ Facebook အကောင့်နဲ့ပတ်သက်ပြီးအတရေဖြတ်ပြောကြားထားတာတွေကြောင့်ကမ္ဘောဒီးယားနိုင်ငံအတွင်းမှာဥပဒေကြောင်းအရတရားစွဲဆိုခံထားရတယ်လို့လည်းသိရပါဗျ။ကမ္ဘောဒီးယားနိုင်ငံမှာဝင်ကြီးချုပ်ဟွန်ဆန်ဟာ33နှစ်ကြာအာဏာရယူထားခဲ့ပါဗျ။ပြီးခဲ့တဲ့နှစ်နိုဝင်ဘာလအတွင်းကနိုင်ငံရဲ့အကြီးဆုံးအတိုက်ခံပါတီဖြစ်တဲ့ရွေးကောက်ပွဲမှာဝင်ကြီးချုပ်ဟွန်ဆန်ကိုရှင်ပြိုင်နိုင်မဲ့အတိုက်ခံပါတီလောက်လာလာမရှိဘူးလို့လည်းသိရပါဗျ။